ဘုန်းတော်ဒီမှာညွှန်ကြားချက်တစ်ခုကပါလေဆိုတော့ယောဂီသည်တဲ့ယောက်နံသဘာဝတရားဤဖြစ်မှုပြည့်မှုကိုမိမိသူတစ်ပါးနှစ်ဦးသားတွင်ရှုဆိုတော့ဒါကမိမိရဲ့ခန္ဓာမှာယောသူတစ်ပါးရဲ့ခန္ဓာမှာယောရှုရမယ်တဲ့တလောကလုံးတွင်ရှုဆိုတော့တလောကလုံးမှာလည်းရှုရမယ်တဲ့ပြီးတော့အတိတ်နာကပြစ္ဆုပန်မှာရှုအတိတ်ကလည်းဒီယုတ်ဒီနာနဲ့ဒီလိုဖြစ်ပြီးပြီအနာကမှာလည်းဒီယုတ်ဒီနာနဲ့ဒီလိုဖြစ်လက်တဲ့ပြစ္ဆုပန်မှာလည်းဒီယုတ်ဒီနာတွေဒီလိုဖြစ်နေစေပါယောလားဆိုတာရှုကအတိတ်နာကပြစ္ဆုပန်ဒီတနာကတပြစ္ဆုပန်နာဩလာရိကံဝါဒုက္ခမဝါဟိနဝါပဏိတဝါယန္တုရေတန္တိကေဝစသည်ဖြင့်ဘုဗ္ဗတော်ဒီအနန္တလက္ခဏာသုတ်တော်မှာရှုမှရမယ်ရှင်နေပါအဲဒီမှာမိမိသူတို့ဘာနှုတ်သားကိုပါရှုရမယ်ဆိုတာဘုံတော်မဟာတတိပဋ္ဌာနသုတ်တော်မှာရောအနန္တလက္ခဏသုတ်တော်မှာရောတာပြောထားတယ်ဆိုတော့ဘာဖြစ်လို့ရှုဖို့လိုတာလဲရှုလိုက်တော့ဘာအကျိုးရှိသွားသလဲမိမိခန္ဓာမှာမထင်တဲ့ဓမ္မဟာသူတို့ဘာရဲ့ခန္ဓာမှာရှုလိုက်တော့မှပေါ်ပြီးတော့ထင်ရှားသွားတယ်အဲ့ဒီအချက်တွေရှိတတ်တယ်။တခါတခါကိုယ့်ရဲ့ခန္ဓာတည်းမှာကြည့်တော့လေမထင်ရှားဘူးရှုတော့လေမထင်ရှားဘူး။သူများခန္ဓာကိုယ်မှာအာယုံစိတ်ပြီးတော့အာယုံပြုတ်ပြီးတော့ရှုလိုက်တဲ့အခါမှာဉာဏ်ကပွင့်သွား။ယခုဆိုလေကြည့်လေယောဂီတော့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုဓာတ်လေးပါးနဲ့တိဆောက်ထားတယ်။သိမမြင်နိုင်ဘူးတခါတခါ။မမြင်နိုင်ရင်သူများခန္ဓာကိုယ်အာယုံစိတ်ပြီးတော့ရှုလိုက်သာတိပုံတရံရတော့မောင်နေမဖြူလို့ပြောကြပေမဲ့တကယ်ကမြေရင်မိလေဆိုတဲ့ဓာတ်လေးပါးနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ကြီးမြတ်ဖြစ်ပါရောလားနောက်ပြီးတော့အဲ့ဒီမြေရင်မိလေဆိုတဲ့သဘာဝခန္ဓာကိုယ်အထေတရာကြီးပေါ်မှာမြင်တတ်တဲ့မျက်စိကြားတတ်တဲ့နားနားယူတတ်တဲ့နှာခေါင်းရသတိတတ်တဲ့ရှားတွေ့ထိတတ်တဲ့ကာယအကြည့်တွေ့တော်တတ်တဲ့နှလုံးအကြည့်ဒါဒီယုတ်တရားတွေပါနေတယ်မျက်စိနဲ့အစင်းနဲ့ ठी ရင်အိုးနန်းဆိုတဲ့အသိစိတ်ကလေးဖြစ်တယ်ဒါကိုပဲလောကမှာလူယောက်ျားမိမလို့ပြောပြီးတော့ပရမတ်မြေလုံးနဲ့ကြည့်ရင်ယုတ်နံလို့ပြောနေကြပါယောလားတို့သူတို့ဘာရဲ့ခန္ဓာကိုယ်မှလည်းအဲ့ဒီလိုရှုရမေးဒါဆိုယောဂီတော်ယခုလက်တွေ့ပဲတခါတည်းနှလုံးသွင်းကြည့်မယ်တင်မလင်မခွေလိုက်နဲ့ဒီတိုင်းပဲကြည့်ရုံပဲယောဂီတော်ကလည်းတင်ပလင်ခွေးမဲဆိုတာပဲ။အခက်တာကဘုဖို့တော့ယောဂီတော်ကအကျင့်ပါတယ်။ဒီလိုထိုင်နေရင်တရားထိုင်တယ်လို့မသတ်မှတ်ဘူး။တရားရှုတယ်လို့မသတ်မှတ်ဘူး။တင်ပလင်ခွေးပြီးမျက်လုံးလေးမှိုက်လိုက်မှသူက။အဲ့ဒါဘုဖို့တော့ယောဂီတော်အကျင့်ပါနေတဲ့အဲ့ဒါအမူအရာတစ်ခုပဲ။ဆိုတော့ဒီတိုင်းပဲကြည့်၊သူများကိုကြည့်။အာယုံစိတ်ကြည့်ပေါ့။ဘုန်းကြီးတော်မကြည့်နဲ့။ကျန်တဲ့ယောဂီတွေကိုကြည့်။ကိုယ်လိုပဲသူ့မှလည်းပဲမြေရင်မိလေဆိုတဲ့ဓာတ်လေးပါနဲ့တိဆောက်ထားတယ်မြေရင်မိလေဆိုတဲ့ဓာတ်လေးပါနဲ့တိဆောက်ထားတယ်အဲ့ဒီမြေရင်မိလေဆိုတဲ့ဓာတ်လေးပါကလည်းသူ့လို့သူ့လုံးနေကြတယ်အဲ့ဒါသူထိန်းချုပ်ခွင့်မရှိဘူးသူ့မှထိန်းချုပ်လို့လည်းမရဘူးဘူဒါကောမဘူပါနဲ့လို့သူပြောလို့မရဘူးအေးဒါကောမအေးပါနဲ့လို့သူပြောလို့မရဘူးနာဒါကောမနာပါနဲ့လို့သူပြောလို့မရဘူးအရှင်တိုင်းမင်းဒါကိုလည်းမအရှင်ပါနဲ့လို့သူပြောလို့မရဘူ
ော်မျက်စိကသူ့မှာမျက်စိဆိုတဲ့မြင်တတ်တဲ့သဘာဝပါတယ်သူ့မှာကြားတတ်တဲ့နားဆိုတဲ့သဘာဝတရားပါအဲ့ဒါလည်းပဲသူကဟဲ့မြင်ပါတော့ကြားပါတော့လို့သူကတခွန်းမှမပြောရပဲနဲ့အလိုလိုအော်တော်မြင်နေတာအော်တော်ကြားနေတယ်သူ့ရဲ့လုံလပယောကမပါရဘူးမပါရပဲနဲ့ဒီမျက်စိကသူ့လုံငန်းနဲ့သူလေပတ်နေနားကလည်းသူ့လုံငန်းနဲ့သူလေပတ်နေတယ်နှာခေါင်းကလည်းသူ့လုံငန်းနဲ့သူလေပတ်နေတယ်ရှားကလည်းသူ့လုံငန်းနဲ့သူလေပတ်နေအတွေ့အထိကလည်းသူ့လုံငန်းနဲ့သူပဲအတွေးကလည်းသူ့လုပ်ငန်းနဲ့သူပဲသူတယောက်ကအာယုံစိတ်ပြီးတော့ကြည်လာသူအလုပ်နဲ့သူပဲလုပ်နေတာနော်အဲ့ဒါကိုအဲ့ဒီပုဂ္ဂိုလ်ကဘလို့ထင်သလဲငံလောက်တာလို့သွားထင်တာရုပ်ပြီးတော့ကြည်လိုက်အဲ့ဒီပုဂ္ဂိုလ်ကငံလောက်တယ်လို့ထင်တာဗျာအဲ့ဒီပုဂ္ဂိုလ်ကိုအယူလို့ပြောမလားသူတို့ကောင်းလို့ပြောမလားစဉ်းစားလောက်တာကတယောက်အရှင်ခန္ဓာကတယောက်အိုးကြည်စင်တကယ်ကသူလောက်တာလည်းမဟုတ်ဘဲနဲ့သဘာဝတရားများသူ့အလုပ်သူလောက်နေတာကိုအိုးငံလောက်တယ်ငံလောက်တယ်လို့ထင်မှတ်နေကြပါရောလားလောကကြီးမှာတရားဝတ္တေဟာမောဟဖုံးလွှမ်းနေကြသကောအဲ့ဒီတော့မှမောဟဖုံးလွှမ်းနေဆိုတာလေကွာသဘောပေါက်ဒါတွေကိုဘလို့ပြုပြင်ရမလဲဆိုတာလေနည်းနည်းလေးမြင်လာတဲ့လမ်းစာပွင့်လာတရားလေးစဉ်းစားမျက်စိကိုလေဒါလို့မရသူ့မှာတော့ကိုယ်ခန္ဓာမဟုတ်သူ့မှာသူ့မှာတူတယောက်မှာနားကိုလေဒါလို့မရနှာခေါင်းရှာကိုယ်စိတ်တစ်ခုမှဒါလို့မရပြုလို့မရဟောကောင်းတယ်သူ့ဟာနဲ့သူလေပတ်နေတယ်အဲ့ဒါကိုဒါပေမဲ့တစ်ဖက်မှာသူတို့ထင်နေတယ်ပြဒနာကလေသူတို့သွားထင်တာငံပေးတယ်အဲ့ဒါငံပေးဘာမှမသိစီလင်းမစီစစ်ပေးနဲ့ငံပေးဒါဖြင့်သူကကိုယ့်ကိုပြောတယ်ဘောကသူ့ကိုပြောတယ်မဟေးအဲ့ဒါမင်းမဟုတ်ဘူးဘောကပြန်ပြောတယ်ဘာလို့ငံမဟုတ်ရမှာလဲဆိုတော့ကိုကဖြည့်ချင်းချက်ပြန်ပေးရမှာအကြောင်းပြချက်ပြန်ပေးရမှာအေးမင်းမဟုတ်ဘူးဆိုတဲ့အကြောင်းကပြောပြယခုမင်းဓာလေးပါဖောက်ပြန်နေတယ်ပူတာကောမပူပါနဲ့လို့မင်းတားလို့ရသလားနာတာကောမနာပါနဲ့လို့မင်းပြောလို့ရသလားကြားတာကောမကြားပါနဲ့လို့မင်းတားလို့ရသလားမျက်စိကောလည်းဟိုလိုပဲမြင်ပါဒီလိုပဲကြားပါနားကောလည်းဒီလိုပဲကြားပါဟိုလိုမကြားပါနဲ့လို့တားမြစ်ပြောဆိုလို့ရသလားစိတ်ကောလည်းကောင်းတဲ့စိတ်ပဲထွက်ပါလို့ပြောဆိုလို့ရသလားမရဘူးအဲမရဘူးဆိုတာမင်းမဟုတ်လို့သူကမေးလာရင်ကိုကပြန်ဖြေဖို့အစဉ်သင့်ဒုတိယအပေါ်မှာတရားလေးအာယုံစိတ်ပြီးတော့နားလည်ကြည့်အဲ့ဒါကိုသူလို့ထင်နေတာနော်အဲ့ဒါကိုသူလို့ထင်နေတာဟိုကောင်ကတကယ်တော့သူ့လို့သူလို့မျက်စိနဲ့အစဉ်နဲ့ထီတော့မြင်နေမြင်တော့မြင်တဲ့စိတ်ကလေးဖြစ်တဲ့ကြားတဲ့စိတ်ကလေးဖြစ်တဲ့အဲ့ဒီစိတ်ကလေးငတ်စိတ်တဲ့ငတ်စိတ်ဆိုရင်တခါတကယ်ကုသိုလ်စိတ်ကြီးတွေသူတို့ကောင်းစိတ်ကြီးတွေပဲလောက်ထားမှာတရားထင်ရမှာမပြင်းတဲ့စိတ်တွေလောက်ထားမှာပေါ့တကယ်ဟောယဟန္တာစိတ်ဖရာစိတ်လို့ဖရာဆုံးမထားတဲ့အတန်ကွဋ္ဌိဝင်နေအောင်လောက်ထားမှာပေါ့ယခုရာသလားကြည့်မရဘူးကိလေသာနဲ့ရိုရှက်နေတဲ့ရှုပ်ထွေးနေတဲ့ဟောဒီစိတ်ကမရဘူးလေဘာဖြစ်လို့ကိုမဆိုင်ကိုမပိုင်လို့ကိုမဆိုင်ကိုမပိုင်လို့ဒါဆိုရင်သူကဒီစိတ်ကိုသူ့အနေနဲ့ဒီယုတ်ဒီနံကိုဘလို့ကြည့်တဲ့လေဒီယုတ်ဒီနံကိုသူ့အနေနဲ့ဘလောက်ပဲထိန်းရှောက်ဖို့ကြိုးစားသူ့အနေနဲ့ပင်ပန်းတာပဲအဖတ်တယ်မေသူ့အနေနဲ့လေယုတ်ကြီးတော့ကြည့်လိုက်သူ့ကိုကြည့်လိုက်သူ့အနေနဲ့မြင်တာကိုဘလောက်ထိန်းရှောက်မလဲသူပင်ပန်းတာပဲအဖတ်တယ်ဟုတ်မေသူ့အနေနဲ့ကြားတာကိုသူဘလောက်ထိန်းရှောက်နိုင်မလဲသူပင်ပန်းတာပဲအဖတ်တယ်နာတာကိုသူဘလို့ထိန်းချုပ်နိုင်မလဲနာမှာပဲယခုလောက်လေလေကြောကြာနာအောင်မှာမထူးဘူးထိန်းချုပ်လို့မရဘူးအသက်ကြီးလာလေနာလေအသက်ကြီးလာလေနာလေနာတာကဒီနေ့နဲ့ဒီနေ့ရုပ်လာတာမရှိဘူးတိုးလာတာပဲရှိတရားတရားယောဂမတူတာပဲရှိတယ်နာတာတော့အတူတူပဲဒ
ဒါဆိုရင်ယောဂီတို့သူ့အနေနဲ့တခုမှထိန်းချုပ်ပြောဆိုဒါမြင့်လို့မရတဲ့ကိစ္စအဲ့ဒါကိုသူအတင်းလုပ်နေရင်လောဘဖြစ်တော့မယ်သူဖြစ်နေတာကိုမကြိတ်ဘူးဆိုရင်သူဒေါသဖြစ်တာပဲအဖတ်တင်မယ်သူ့အနေနဲ့မရတာတည်ရတဲ့ကိုလိုချင်တယ်လို့လိုက်လုပ်နေရင်အတ္တဖြစ်ကုန်တော့မှာအဲ့ဒါကိုသူကယုံနာလို့မသိရင်သူ့မှာမောဟဝင်နေပြီသူ့မှာမောဟဝင်နေပြီဒီချာကြည့်တဦးတယောက်တစုံတယောက်ပြဒနာပရောဘလင်ဖြစ်နေပြီပြဒနာပရောဘလင်ဖြစ်နေပြီဒါသဘာဝအမှန်တရားပရောဘလင်ကျန်တဲ့သူ့ရဲ့ခံစားချက်တွေထိမပြောနဲ့သူ့ရဲ့ယူဆချက်တွေကိုကင်ပြီးတော့ဆွေးနွေးနေရင်ဘယ်တော့မှမပြီးသဘာဝအမှန်တရားကိုအမှန်တမ်းဒီလမ်းကကင်ပြီးဖြေရှင်းလိုက်ရင်ကျန်တဲ့ခံစားချက်တွေဘာတွေအလုံးပြတ်တောက်သွားပြတ်ထွက်သွားဒါကြောင့်ဘုရားကလူတယောက်ရဲ့ခံစားချက်ကိုလိုက်ပြီးတော့ဟုတ်ပါတယ်မဟုတ်ပါဘူးပြောမနေလိုရင်း point ကိုပဲပေးလိုက်တယ်မင်းဒီတိုင်းကြံတာအကုန်ပြီးသွားတယ်ပါသွားတယ်ယခုယောဂီတော်သူသာတကယ်လို့မျက်စိနာနှာခေါင်းရှာကိုနှလုံးဒီယုတ်နံကိုအိုးငံလေးမဟုတ်ပါလားယောက်ျားမိမလေးမဟုတ်ပါလားဓာတွေကသူ့လို့သူလုံးနေပါရောလားငံထင်းရှုပ်လို့လည်းမရပါလားလို့သာသဘောပေါက်သွားရင်သူရဲ့ကြိုက်တယ်မကြိုက်ဘူးဆိုတဲ့ခံစားချက်တွေကြည်နှံ့ခြင်းမကြည်နှံ့ခြင်းဆိုတဲ့ခံစားချက်တွေအငါ့ကိုသူကဘလို့ပြောသွားလို့ငါကဘလို့လောက်တာသူကမသိလို့အဲ့ဒီရှုပ်ထွေးနေတဲ့စကားလုံးတွေအားလုံးမရှင်းတော်လေးရှင်းပြီးသားဖြစ်သွားအဲ့ဒါကြောင့်ဘုရားရှင်ကဧကယနောအယံဘိက္ခဝေမက္ခိုပတ္တနံ This is only one way for the purification of mind.တလုံးရတာတလုံးပြောလိုက်တယ်အဲ့တလုံးပဲရအထင်ကြီးကြီးနေပါဆိုလို့ဆိုတော့အဲ့ဒါ one way ပဲတဲ့အဲ့ဒါ one way ပဲဘာဖြစ်ဖို့စိတ်တည်းကြည်လင်ဖို့ purify ဖြစ်ဖို့စိတ်တည်းကြည်လင်ဖို့အတွက်ဆိုတော့ယောဂီတို့တရားဝါတူကိုအဲ့ဒီလိုသဘောပေါက်လိုက်ရင်တရားဝါတူတရားရဲ့အရှိနေကိုလေကိုယ်ကသဘောပေါက်သွားအဲ့ဒီမှာကရုဏာနဲ့ပေါ်ပြီးတော့ဖြစ်သွားတယ်။ဒါကြောင့်ဘုရားရှင်ကအိဇဒံဝဘဟိတံဝကာယေကာယ ानु ပါတိဝိဟရတိဝေရဏံသူဝေရဏ ानु ပါတိဝိဟရတိစိတ်တေသူစိတ်တ ानु ပါတိဝိဟရတိဓမ္မေသူဓမ္မ ानु ပါတိဝိဟရတိကာယစိတ်တဝေရဏဓမ္မကိုရှုပါမိမိအပေါ်မှာရောသူတစ်ပါးအပေါ်မှာရောရှုတယ်အခုသူတို့ဘာအပေါ်မှာမစဉ်းစားကြည့်။နောက်ပြီးတော့ဝေဒနာတက်လာတဲ့အခါသူကဘာလုပ်သလဲ။အာလှုပ်ဖို့ပြင်ဖို့ဘယ်ရှင်ပြည့်မလဲဒါပဲတွေးနေတာ။ယောဂီတို့တော့မပြောပါဘူး။ဘယ်ရှင်ပြည့်မလဲနာယီကိုတာလေးမျိုးလုံးနဲ့ဖွင့်ကြည့်လို့ဖွင့်ကြည့်။ဖွင့်ကြည့်လိုက်ရှာတဲ့လူကရှာ။အရှင်ဖွင့်ကြည့်လိုက်ရှာတယ်ဒီဖွင့်ကြည့်ဘယ်ကအော်နေလဲ။ဟောဖနက်ရှော့တဲ့ခန္ဓာအော်နေတယ်။ဖွင့်ကြည့်လိုက်ရှာတယ်တရှိပါဘုန်းကြီးမရှိလောက်မယ်ပေါ့လေဘုန်းကြီးကနောက်ကထိုင်ကြည့်နေဘာဘာလုပ်ကြမလဲဆိုတော့ဝေဒနာတက်လာရင်လည်းပဲဒီပုဂ္ဂိုလ်ကဘလို့အတွင်းနဲ့လှုပ်တယ်လေကိုယ့်ကိုယ်တော့မကြည့်နဲ့တော့ကိုယ့်ကိုကြည့်ရင်ကိုယ့်ရဲ့အတ္တတွေနဲ့ဖုံးလွှမ်းထားတဲ့အတွက်ကြောင့်မမြင်နိုင်ဘူးသူများကိုပဲကြည့်တယ်ဘလို့စိတ်ကူးနဲ့လှုပ်ဖို့ပြင်ဖို့ကြိုးစားနေတာလေဟောဒီခါကြီးကဖြစ်ပြီးရင်တခဏပြည့်မှန်ပဲအဲ့ဒီလိုသူကမေ့နေတယ်မယူဖြစ်ဘူးမတွေးဖြစ်ဘူးနောက်ပြီးတော့ဒီနာရာကြီးကိုသူကမကောင်းဆိုးဝါးအနေနဲ့လက်ခံထားတယ်နာရယ်ဆိုတာကိုကြည်ဖြူစွာလက်မခံနိုင်ဘူးနာကျင်ပြီဆိုကလေးကရှည်လက်ပုံတူးတွေတောင့်ထားတဲ့အသက်ရှူဖို့တော့မေ့နေဆိုလှုပ်မေပြင်းမေပဲတည်ဘာနဲ့တူမလဲဆိုတော့ဘုဖို့တော့ဒီပိုက်ကွမ်းမှာမိန့်ထားတဲ့ငားတွေလို့ပေါ့လှုပ်မယ်ဆိုတာပဲတိကျိုးခွင်းတွေမိန့်ထားတဲ့သမင်တွေလို့တရဝါတွေလို့လှုပ်မယ်ဆိုတာပဲတိတယ်ဘလို့လှုပ်ရင်ဘလို့လွတ်မယ်ဆိုတာသူတို့မသိငှက်တွေပါတယ်ဆိုရင်တကယ်ကဘလောက်ပဲရှည်ထောက်မှာကျိုးတွေရှိမိချီမိသူတို့နှုတ်သီးလေးနဲ့ကျိုးခွင်းလေးကိုဒီလိုဆွဲလိုက်တာနဲ့ပြီးပြီအဖြေက
ဒါပေမဲ့အဲ့ဒီအဖြစ်သူတို့မသိဆွေးလိုက်ရင်သူတို့လွတ်မယ်လို့ပဲထင်တယ်ကြံတဲ့ကြံတဲ့အကောင်တွေဆိုတော့ဒီကျိုးကိုသူတို့သွားတယ်နဲ့ကိတ်ဖြတ်လိုက်ရင်ငါးချက်မရရင်စိတ်ချက်ပေါ့စိတ်ချက်မရ15ချက်အချက်20ဒီကျိုးပြတ်တာပဲဒါပေမဲ့အဲ့ဒီလိုမေ့နေတယ်ပြေးဖို့ယုံဖို့ပဲအာယုံရတယ်အဲ့ဒီပုဂ္ဂိုလ်အတွက်ဘာလို့ပြောမလဲဆိုတော့မောဟဖုံးလွှမ်းနေတယ်ယခုလည်းပဲယောဂီတို့နာကျင်ပြီဆိုရင်လှုပ်ပဲပြင်းမယ်အဲ့ဒါကြီးပဲအာယုံရောက်နေတဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ယောဂီတို့နားလေကြည့်လိုက်ဒါမောဟဖုံးလွှမ်းနေတယ်ဒါဆိုရင်ဘယ်လိုလုပ်ရမလဲသူကိုယ်တိုင်ကြီးကြီးဖြူဖြူလက်ခံရမယ်သူကိုယ်တိုင်ဒါကမကောင်းဆိုးဝါးတစ်ခုအနေနဲ့ခံယူထားလို့ကြည့်လို့မရဘူး။ငါစိတ်ကလေးစိတ်တွေပခုံးကြိုးတွေပါးကြိုးတွေချောချပေါင်ကြိုးတွေချောချအသက်တွေတစ်ချက်တစ်ချက်ရှူသွင်းရှူထုတ်လို့ပြီးတော့မှယခုဖြစ်နေတာဘာတူလဲလို့စဉ်းစားလိုက်ရင်တလောက်ကြီးကြီးတဲ့ကိစ္စမဟုတ်ဘူး။ဘုမို့တို့လည်းအရင်ကတရားထိုင်ရင်နာတာပေါ့ဝေဒနာကြိုရင်ပြီးတော့တရားမရရှင်လေးနေတော့အဲ့ဒီလိုဖြစ်တယ်နောက်ပိုင်းဒီဝေဒနာကိုဘလို့ကြိုဖြတ်သွားတယ်လေဆိုတော့သူ့ကိုအကြီးကြီးဂယုမစိတ်တော့ကြီးကြီးခန္ဓာတွေဆိုတဲ့ဇယင်းထဲမှာသူ့ကိုမထီတော့နာနာထုံထုံကျင်ကျင်သူ့ဖြစ်ရှင်နာဖြစ်သူ့လို့သူ့လို့ကိုယ်လည်းဂယုမစိတ်တော့သူ့ကိုရှုမယ်မှတ်မယ်လို့ကိုဇယင်းထဲမထီဘူးနာရင်နာတာကိုမရှုတော့ဂယုလေးမစိတ်တော့သူ့ဟာသူနာရှင်နာသူ့ကိုအာယုံပြုတ်နေပေါ်စိုးလို့သူကအထုအမြတ်တခါတည်းပွေးတွေတင်ပြီးလှုပ်နေရင်ပိုဆိုးလို့ဂယုကိုမစိုက်တော့ဘူးအဲ့ဒီတော့မှအဲ့ဒီကလွတ်တာပဲနာတာကတော့နာတာပဲဘေးရှင်ထိုင်တိုင်းနာတာပဲထုံတာပဲကျင်တာပဲသူကသူထုံထုံကျင်ကျင်သူကရှုရရှုစေရရှုမှတ်စေရရေလို့ဇင်းတည်းမထီတော့အဲ့ဒီနေ့ကစပြီးတော့အဲ့ဒါကလွတ်သွားတာနောက်ပြီးတော့ဒီဖက်မှာယုံ난သဘာဝကိုပဲမြင်အောင်ကြည့်လိုက်ရင်ဟိုကသူ့ဟာသူနာတာကနာတာပဲရှီကောင်းရှိနေမယ်ဒါပဲမင်းဘာမှမဖြစ်တော့နောက်အနိစ္စသဘောနဲ့ကြည့်လိုက်ရင်လည်းအရင်ကလေးနာကျင်ခဲ့တာပဲအရှင်တန်တော့ပြီးသွားတယ်ယခုလေအရှင်တန်ရင်ပြီးပါပဲတခဏံလေးသီးခံလိုက်ရင်ပြီးသွားဆိုတော့အဲ့ဒီလိုလေသူတို့ဘာရဲ့ခန္ဓာတွေမှာသုံးသပ်ချက်အဲ့ဒီအတိုင်းအာလုံးကိုယ့်ရဲ့ခန္ဓာတွေမှာလည်းအဲ့ဒီအတိုင်းပဲသူများရဲ့ခန္ဓာမှာလည်းဒီအတိုင်းကိုယ့်ရဲ့ခန္ဓာတွေမှာလည်းဒီအတိုင်းဆိုတော့အဲ့ဒီလိုသူတို့ဘာရဲ့ခန္ဓာကိုယ်ကိုရှုလိုက်တဲ့အခါကျတော့သဘောမပေါက်သေးတာတွေသဘောပေါက်သွားတယ်ညံမပွင့်သေးတာတွေညံပွင့်သွားတယ်နောက်တစ်ချက်ကတလောကလုံးတွင်ရှုတဲ့တလောကလုံးဆိုတာလောကမှာရှိတဲ့သရဝါတွေအလုံးမြေရေမိလေဆိုတဲ့ဓာတ်လေးပါးနဲ့တည်ဆောက်ထားတယ်။လောကမှာရှိတဲ့သရဝါတွေကိုအမြင်သာလိုက်ခေါ်နေမယ်ဆိုရင်ဒီတသက်ပြီးမှမဟုတ်ဘူး။ဒါပေမဲ့အလုံးတူရာပေါင်းလိုက်ရင်ဟဲ့မြေဓာတ်ရေဓာတ်မိဓာတ်လေဓာတ်ဆိုတဲ့ဓာတ်လေးပါးအပေါင်းအစီအဖွဲ့အစည်းတွေပဲ။တို့အလုံးမှာတူတဲ့မျက်စိတူတဲ့နားနှာခေါင်းရှာကိုနှလုံးပါတယ်။တူတဲ့စိတ်ဆိုတာပါတယ်နန္တရပါတယ်ဒါဆိုရင်ဒီအတိုင်းအမျိုးအမည်ကိုပြောရင်တော့အရှိကြီးတဘဝလုံးခုံလို့မပြီးပေမဲ့တူရာပေါင်းပြီးတော့ပြောလိုက်မယ်ဆိုရင်ယုတ်နဲ့နာနှစ်ပါးပဲရှိတယ်တလောကလုံးယုတ်နဲ့နာနှစ်ပါးပဲရှိတယ်ခန္ဓာအပြင်ယုတ်ဝေဒနာသိညာသင်္ခါရဝိညာဏဆိုတဲ့ခန္ဓာ၅ပါးပဲရှိအဲ့ဒါဒီတလောကလုံးဒါဆိုရင်ယုတ်ကြည့်တော့အိုးတလောကလုံးကိုကြည့်မယ်ဆိုရင်ယုတ်နာနှစ်ပါးခန္ဓာအဖြစ်၅ပါးသာရှိပါယောလားဓာတ်အဖြစ်၄ပါးမျက်ကြည့်စသည်အဖြစ်၆ပါးစသည်ဖြင့်ပေါ့ဓာတ်တွေပဲရှိပါယောလားအဲ့ဓာတ်တွေက၄ပါးဖြစ်မလဲအဲ့ဓာတ်တွေကလည်းအနိစ္စအရှင်တန်ရင်ပြည့်တယ်ဘယ်မြေလုံးနဲ့ဘလောက်ပဲမြင်သမျှခဏပဲတလောကလုံးမှာရှိတဲ့ရှိသမျှနားနဲ့ဘလောက်ပဲကြာတုံးတခဏပဲတွေ့ချီတုံးတခဏပဲတွေ့တုံးတခဏပဲဖြစ်သမျှစိတ်တခဏပဲလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်ပျော်ရွှင်တာပဲဖြစ်ဖြစ်မပျော်ရွှင်တာပဲဖြစ်ဖြစ်အလုံးတခဏပဲ
တည်တဲ့အထီတော့ဘယ်သူမှပါမတော့ဒါပြင်အလုံးသည်တခဏံပဲဘလောက်ပဲဘာတွေပဲဖြစ်ဖြစ်တခဏံပဲတခဏံပဲဆိုတော့တလောကလုံးကိုကြည့်ရင်တော့ပြီးတော့ဒီတလောကလုံးမှာရှိတဲ့သရဝါတွေဟာယခုဖြစ်ပေါ်နေတဲ့သဘာဝတရားကိုဘသူမှပြောဆိုထိန်းချုပ်ပိုင်ခွင့်မရှိဘူးထိန်းချုပ်လို့လည်းမရကြဘူးထိန်းချုပ်လို့လည်းမရကြဘူးမြင်တာကိုလည်းထိန်းချုပ်လို့မရကြားတာကိုလည်းထိန်းချုပ်လို့မရမရလို့ပဲဒုနဲ့ဒုယံဖြစ်နေကြတာပေါ့ကိုယ့်ဟာကိုယ်သာထိန်းချုပ်လို့ရမယ်ဆိုရင်ကောင်းတဲ့စကားပဲကြားပါမကောင်းတဲ့စကားမကြားပါနဲ့ဆိုပြီးတော့တခါတည်း install လုပ်ထားမှာပေါ့ယခုကမရဘူးမကောင်းတာဆိုပေါ်ကြားတယ်ကောင်းတာပြောရင်တိတ်မကြားဘူးဆိုတော့ဘသူမှတလောကလုံးထိမ့်လျှောက်လို့မရဘူးတဲ့။ဒါကြောင့်တလောကလုံးဒီမျက်စိတွေနားတွေဓာတ်လေးပါးတွေစိတ်တွေရရှိထားတဲ့သရဝါတိုင်းပြီးအလိုကျမှာမဟုတ်ဘူး။တေချာတဲ့အလိုမကျဘူး။တေချာတဲ့ဒီခန္ဓာကိုယ်ကြီးကိုရထားတဲ့အတွက်ကြောင့်အောနန္တိဒုက္ခတွေရောက်ကြရမယ်။အောနန္တိဒုက္ခရောက်ကြရအောင်။ဒါကြောင့်နိုင်ငံတိုင်းမှာအသည့်အသည့်ထတ်တိုးတာကဆေးရုံတွေတော်တော်တိုးတယ်။ဆေးရုံကြီးပဲတယုံပြီးတယုံဆောက်နေကြတယ်။တိတယ်လေဒီကောင်လေးလာတော့မှသိကြတယ်။စားချင်တာစားပြောချင်တာပြောခံစားချင်တာခံစားဒီလူတွေဆေးရုံကိုမလာလို့ဘယ်မှသွားเสียမှာမရှိဘူး။ဘောဘရိတ်တာတွေဘာတွေမဆောက်နဲ့ဘယ်သူမှမသွားဘူး။လမ်းဘေးမှာပဲဒုက္ခခံသွားမယ်ဘောဘရိတ်တာမှာတော့သွားမနေဘူး။ယောဂီတို့လမ်းဘေးမှာဒုက္ခသေးတယ်အများကြီးဒါဖြင့်ဘောဘရိတ်တာတွေမရှိလို့လားလို့မေးကြည့်ဘောဘရိတ်တာမှာလူမရှိဘူးလူတရားနေလို့ရတဲ့ဘောဘရိတ်တာလူနေစေမပြည့်ဘူးပိဿံဘေးဘီခေါ်နေရတဲ့ဘောဘရိတ်တာလာစိတ်မဝင်စားဘူးလမ်းဘေးမှာပဲတောင်းစားနေဘောဘရိတ်တာမှာမနေနိုင်ဘူးအဲ့ဒါဒီပဲလျင်သူတို့ရဲ့အကုသို့သူတို့ရဲ့အကုသို့မြန်မာနိုင်ငံမှာမြို့တိုင်းမှာရှိတယ်ဘောဘရိတ်တာလေမြို့တိုင်းမှာရှိတယ်မျိုးတိုင်းနေနေရှိတယ်ဘုံဘုံတော့ကြားမိတယ်လို့မျိုးတိုင်းမှာရှိတယ်မျိုးတိုင်းမှာလည်းလမ်းဘေးမှာရှိတယ်ဘောဘဟိတာလာဆိုမလားညာကုံမှာလည်းဘောဘဟိတာတွေရှိတယ်လမ်းဘေးမှာလည်းလူတွေအများကြီးရှိတယ်မသိလို့မဟုတ်ဘူးသိတယ်ခေါ်ကြည့်မရဘူးကိုအကုသို့နဲ့ကိုအဲ့ဒီလိုဒါဖြင့်ဒီပုံကိုယ်တွေအားလုံးတွေအလိုမကျခြင်းဆိုတဲ့ဒုက္ခကိုခံစားနေရတယ်အသက်ကြီးလာရင်အိုခြင်းနာခြင်းဆိုတဲ့ဒီပြဿနာကိုခံစားရတယ်။နောက်ပြီးတော့အိုမျက်စိနဲ့မြင်တိုင်းနားနဲ့ကြားတိုင်းဒီမျက်စိနားကကောင်းတာကြီးလောက်တာမဟုတ်ဘူးမကောင်းတာလောက်ဖို့ပဲစဉ်းစားနေတယ်။အဲ့ဒီရဲ့ဒုက္ခပြစ္ဆုပန်ဒုက္ခတန်တရာဒုက္ခကိုဒီပုဂ္ဂိုလ်တွေခံစားနေရတယ်လို့သူတို့ရဲ့တလောကလုံးအနေနဲ့ကြည့်လို့ဒါဆိုဒီတလောကလုံးမှာရှိတဲ့သရဝါတွေကိုကေတင်ဖို့အတွက်တခဏတာခံစားချက်ကိုဖြစ်စည်းနေလို့မပြီးဘူးတဘဝစားပေးလိုက်လို့လည်းပဲမလုံလောက်ဘူးနောက်ဘဝဘာဖြစ်လို့ဘလို့ဒုက္ခလာမှန်းမသိရှိသည်မြတ်လူကိုယောဂီတို့အာလုံးစားစရာဖုံးလုံးအောင်ပေးလိုက်နေစရာဖုံးလုံးအောင်ပေးလိုက်ကြံတဲ့မွေးလာတဲ့လူတွေတနေ့တနေ့ပေါက်ဖွားနှုံးဘလောက်ရှိမလဲအဲ့လူတွေတနေ့တနေ့ဘလောက်ပေးနိုင်မလဲမပြီးဘူးဒါဆိုရင်အလုံးဒီတန်တရာကပြတ်တော့ဖို့အတွက်ပဲပြတ်တော့ဖို့အတွက်ပဲလောက်ရမယ်အဲ့ဒါဒီအမှန်ကန်ဆုံးသောပေးဆက်နည်းပဲအဲ့ဒါကြောင့်ယောဂီတို့တရားအလူသည်သဗ္ဗဓမ္မသဗ္ဗဒါနံဓမ္မဒါနံဇိနံတိတဲ့အလူတကအလူမှာတရားအလူကအမြန်ဆုံးတဲ့အဲ့ဒါကလည်းခက်တော့ခက်တယ်ကထိန်ခင်းရင်လည်းကထိန်အမြန်ဆုံးတော့ပြောပြန်ဝါဆိုပြန်လို့လည်းဝါဆိုတာကဝိတာကလူခေလို့အမြန်ဆုံးတဲ့တိမ်ဆောက်လို့လည်းတိမ်ကအမြန်ဆုံးတဲ့ကျောင်းဝိဇ္ဇရာတို့လည်းကျောင်းအလူတကအလူမှာကျောင်းအလူကအကောင်းဆုံးတဲ့အဲ့ဒါတော့ထားလိုက်တော့အမြန်ဆုံးတယ်ပါလေထားလိုက်လိုက်လို့မဆုံးဘူးဆိုတော့ဒါဖြင့်ယောဂီတို့သရဝါတို့ရဲ့ဒီဘေးဒုက္ခကိုကေတင်ရတဲ့အလှပသရဝါတို့ရဲ့ဘေးဒုက္ခကိုတန်တရာတလျှောက်လုံးကောင်းသွားအောင်
ကေတင်ရတဲ့အလှူဆိုတော့စဉ်းစားကြည့်ရင်တော့အများဆုံးထင်တာပဲအများဆုံးတဲ့အများကြီးထဲကအများဆုံးလို့ထင်ဆိုတော့ဒီလောကလုံးအနေနဲ့ကြည့်လိုက်တဲ့အခါမှာလေပဲပေါ်ပြီးတော့ဉာဏ်ထင်ရှားစေတယ်။နောက်ပြီးတော့နောက်တစ်လုံးကအတိတ်အနာဂတ်ပစ္စုပန်ကိုလည်းရှုပါတဲ့။အတိတ်ကယောဂီတို့ဘုံဘုံတို့ဒီဓာလေးပါဒီမျက်စိနာဒီစိတ်အမျိုးမျိုးဖြစ်ပြီးပြီ။ဒါပေမဲ့ဘာကြံတယ်လဲဘာမှမကြံဘူးဒီတိုင်းပဲပြီးသွားတယ်ဒီဒုက္ခတွေနဲ့ပဲကိုယ်လည်းထိန်းချုပ်လို့မရဒုက္ခတွေတပုံနဲ့ဒီအတိုင်းပြီးသွားပြီအနန္တမှလေအဲ့ဒီအတိုင်းပဲလာမှဖြစ်သည်မြဒုက္ခရဲ့တပုံနဲ့ဟာလုံလောထွေးလို့ပြီးအောင်မှလုံလောထွေးလို့တော့ပြီးအောင်မှပြစ္ဆုပန်မှလေအဲ့ဒီအတိုင်းပဲအဆုံးသတ်နေကြအလိုမကျခြင်းတွေကိုယ့်ရဲ့အလိုဆန္ဒမပြည့်မှုတွေဘလို့ဖြစ်ဖြစ်နောက်ဆုံးတော့မြင်ပြည့်ကြပြည့်ပြီးသွားကြတာဆိုတော့အတိတ်မှကြည်လိုက်ရင်လေဒီတန်အနန္တကိုကြည်ရင်လေဒီတန်ပြည့်စုံပံလက်ရှိရှိမှလည်းပဲဘလောက်ပဲလက်ရှိပြည့်စုံပံအယတာခံခံဒီတန်ပြီးသွားမှာဒါကြောင့်ယောဂီတို့ယခုဆွမ်းစားရင်လေပဲဆွမ်းစားရင်လေနှလုံးသွင်းကြည့်ရှားပုံမှတင်လိုက်တယ်ပြုစုံမျိုးချလိုက်တယ်ခဏလေးငုံထားတာမဟုတ်ဘူးတင်ပြီးတင်ပဲရှိသေးတယ်မျိုးချလိုက်အဲ့ဒီရှိမှစိတ်ကဟိုဘက်မှာယမ်းနေတာဟိုဘက်မှာပဲယမ်းဒီမှာလက်ရှိပြည့်စုံပံကဂယုမစိုက်ဘူးယောဂီတော့ဆွမ်းစံနေတဲ့ဂယုသတိထားပြီးတော့စားကြည့်တို့ကြဖုန်ကြီးဖြုတ်တဲ့အတိုင်းလည်းအတိတ်ကြမလောက်နဲ့တော့လေမျိုးတည်းစော့နေဟုတ်နေနေတော့ဂယုစိုက်ကြည့်စိတ်ကဒီအထက်မှာဒီအကောစားရှင်လို့ထိလိုက်ပြီအယတာခံပြီးတော့ဝါးနေပါလားမဝါးဘူးပြဟိုဘက်ယမ်းနေတယ်ဘဝရန်နေတာအကျက်သားတွေငါးတွေရန်နေတယ်စိတ်ကနော်စိတ်ကတခါတော့ဘုမကတယောက်တည်းတွေးပြီးတော့ပြုတ်နေသူများမြင်လို့ဒီဘုန်းကြီးယူလာမသိတဲ့စိတ်ကဟောရန်နေတာဒီမှာအာယုံမပြုတ်ဘူးဒီမှာအာယုံပြုတ်ပြီးတော့မှတ်ကြည့်ဟိုမှာစွန့်ရဲ့စွန့်မှာ quality 3မျိုးရှိတယ်အစင်းလှပ်ပါတယ်အနံ့လေးကောင်းတယ်အရသာလေးကောင်းတယ်ပုဂံပေါ်မှာနော်အစင်းမျက်စိနဲ့မြင်တဲ့အစင်းလေးကောင်းတယ်နှာခေါင်းနဲ့အနံ့လေးကောင်းတယ်ဒီဒီပါးစပ်နဲ့အရသာလေးကောင်းတယ်ညှိုချလိုက်ပြီဒီဒီပါးစပ်ထဲမှာဝါးလိုက်ပြီဆိုတာနဲ့အစင်းပြည့်သွားပြီပြန်ထွေးပြီးတော့ထွက်ကြည့်လိုက်တယ်အစင်းပြည့်သွားအရသာကတော့ကောင်းသေးတယ်အရသာမပြည့်သေးဘူးအရသာကောင်းသေးတယ်အနံ့ကမရှိတော့အနံ့ကတော့ပြည့်မှာအစင်းလေးပြည့်မယ်အနံ့လေးပြည့်မယ်အရသာကတော့ပါးစပ်ထဲမှာရှိဘူးလေးမျိုးကြိုးပြီးဆိုတာနဲ့ပြန်အံကြည့်အရသာလေးမကောင်းတော့ခက်ရှင်ရှင်ဖြစ်သွားဒါဆိုသေးသေးလေးတခဏအတွင်းမှာအစင်းရောအနံ့ရောပြက်တယ်ဒုတိယကတော့အရသာလေးပြက်သွားအစင်းအနံ့အရသာသုံးခုလုံးပြက်သွားဗိထေဒီလေးမျိုးကိုကြိုတာနဲ့အလုံးပြက်သွားဆိုတာတကယ်အနိစ္စပဲအနိစ္စပဲပြီးတော့အရင်ကလေးဒီရှားပေါ်မှာအရသာခံပြီးတော့မျိုးစုံစားလာရန်ကယုတ်ရည်ဟိုဆိုင်သွားစားလိုက်ဒီဆိုင်သွားစားလိုက်မရောက်ဘူးတဲ့ဆိုင်လေးမရှိဘူးမရောက်ဘူးတဲ့ဆိုင်မရှိဘူးတွေ့သည်မြတ်ဆိုင်နောက်ရှားပေါ်ဖြန့်ကြည့်မှန်ပေါ်မှာဖြန့်ကြည့်တခုမှမရှိတော့တခုမှမရှိတော့အိုးဇာတမြန်လေးဘာမှအဖတ်မတင်ပါရောလားလို့ဇာရင်နဲ့အဲ့ဒါကိုနှလုံးသွင်းပြီးတော့ဇာကြည့်ခိုင်တာဆိုရင်အလုံးသောယုတ်ရည်သူတော်စင်မြတ်မိမိသူတော်ဘာတလောကလုံးအတိုက်နာကပြစ္စုပန်တို့တွင်ရှုမှတ်ပွားများအားထုတ်ပြီးတော့တရားတို့တရားများရရှိခံစားစံစားနိုင်ကြပါစေကုန်ပတိ။ယဟန်တို့များစွန့်ခံကြွလို့ရပြီ။စေတုံးကြီးမြောက်သုံးရတာတရားစခန်းရဲ့နောက်ဆုံးနေ့ဒီဇင်ဘာ31ရက်
တရားစခန်းတနေ့တာအာယုံစွန်းနေစွန်းညနေအေးအလှူရှင်မှန်တဲ့ပြည့်ဖြိုးအောင်ကုမ္ပဏီမိသားစုတို့ရဲ့ကုသိုလ်တို့တဲ့ပြည့်ဖြိုးအောင်ကုမ္ပဏီဆိုတာเจ้าကဝေယဝိဇ္ဇတွေပြောတာကုမ္ပဏီပိုင်ချိန်ဆိုပြီးတော့အကြီးကြီးကားကြီးနဲ့တော့လာဖို့စောင့်မနေနဲ့ဝေယဝိဇ္ဇလုပ်နေတဲ့ပုဂ္ဂိုလ်တွေအဲ့ဒါအလှူရှင်မရှိရင်သူတို့ပဲလူရတယ်ယဟန်သာမဏေသူတို့သီလရှင်များရဲ့တနစ်တာအာယုံစွန်းနေစွန်းညနေအေးအလှူရှင်မှန်တဲ့ဒေါက်တာမောင်မောင်အေးဒေါက်ခင်မိမိလှိုင်သားမောင်ထဲအောင်နိုင်သမီးမအေးရှင်းပြူမိသားစုတို့ရဲ့ကုသိုလ်တော်ဖြစ်ပါလေတရားစခန်းတနစ်တာရေမီနဲ့ဘဲဇွန်အလှူရှင်မှန်မဝါဝါအောင်ဤ28နှစ်ပြည့်မွေးနေ့အချိန်မှဥဒိန်ထေဒေါခန်ခန်အေသမီးမဝါဝါအောင်မိသားစုတို့ရဲ့ကုသိုလ်တော်ဖြစ်ပါလေ။တရားစခန်းတနေ့တာတရားဝဲဓမ္မဒါနကုသိုလ်ရှင်မှာဥအေဝင်တို့မိမိဝါသမီးမရှမ်းမြေအေမိသားစုတို့ရဲ့ကုသိုလ်တော်ဖြစ်ပါလေ။အာလုံသောအလှူရှင်မိသားစုတို့အားမေတ္တာဘာဝနာမေတ္တာကမ္မထံစီဖြံပေးကြမေ။ယနေ့အလှူရှင်မိသားစုတော်တထွေကျမ်းမာပါစေရှမ်းသာပါစေယောဂတွေကင်းဝေးပါစေစိဝါတွေတောတက်ပါစေဘုံကံတွေကြီးမားပါစေသစ္စာတွေတည်ကြပါစေဝေယဝိဇ္ဇကုသိုလ်ရှင်တွေကျမ်းမာပါစေရှမ်းသာပါစေယောဂတွေကင်းဝေးပါစေစိဝါတွေတောတက်ပါစေဘုံကံတွေကြီးမားပါစေသစ္စာတွေတည်ကြပါစေလုံးစုံများစွာတတ္တဝါတွေကျမ်းမာပါစေရှမ်းသာပါစေယောဂတွေကင်းဝေးပါစေစေဝါတွေတောတက်ပါစေဘုံကံတွေကြီးမားပါစေသစ္စာလေးပါမြတ်တရားကိုလွယ်ကူစွာသိမြင်နိုင်ပါစေသာဓုသာဓုသာဓု